မင်းမြဖြိုးစုကိုအယမ်းချစ်တယ်ကိုယ့်ရဲ့ဘဝမှာမင်းလိုလူမျိုးနဲ့တွေ့ဖို့ဆိုတာကံကောင်းခြင်းရဲ့အထွတ်အထိပ်ပါပဲမင်းရဲ့ပြုံးလေးတစ်ချက်ကကိုယ့်နေတိုင်းကိုနေအောင်ကြည်လိုတောက်ပစေတယ်မင်းရဲ့အတန်လေးကကိုယ့်အတွက်နားဝင်ချိုဆုံးတခြင်းပါမင်းမရှိရင်ကိုယ့်ဘဝဟာမပြည့်စုံဘူးမင်းနဲ့အတူနေရတဲ့အချိန်တိုင်းကကိုယ့်အတွက်ရွှေရောင်ကာလတွေပါမင်းကကိုယ့်ရဲ့အားအင်ပါမင်းရဲ့အားပေးမှုနားလည်မှုနှွေးထွေးတဲ့အကြည့်တွေကကိုယ့်ကိုအားတင်းစေတယ်ဘလို့ခက်ခဲနေပဲကြုံမင်းနဲ့အတူရင်အောင်မြင်မယ်လို့ယုံကြည်ရတယ်မင်းရဲ့ရေမောတန်တွေစကားပြောဟန်တွေအိမ်မက်တွေကိုအတူရှုမြင်ရတဲ့အချိန်တိုင်းမှာကိုဟာကမ္ဘာအချမ်းသာဆုံးလူပါပဲကိုတို့အတူဖြတ်တန်းခဲ့တဲ့အချိန်တွေအားလုံးကိုကျေးဇူးတင်မိတယ်ပျော်ရွှင်စရာတွေဝမ်းနည်းစရာတွေမင်းနဲ့အတူဖြစ်ခဲ့တာတိုင်းကိုအဖိုးတန်တယ်လို့ထင်တယ်မင်းရဲ့ချစ်ချင်းမေတ္တာကကိုကိုအမြဲအကာအကွယ်ပေးပြီးမင်းရဲ့ရင်ခွင်ကကိုအတွက်အေးချမ်းရာနေရာပါနောက်ထပ်နှစ်ပေါင်းများစွာမင်းနဲ့အတူရှိပြီးအိမ်မက်တွေကိုအတူဖြည့်ဆည်းခြင်းနဲ့မင်းနဲ့အတူရှိနေတဲ့အချိန်တိုင်းကိုအယမ်းတန်ဖိုးထားတယ်မင်းကကိုယ့်ရဲ့အခြေရဆုံးအထူးဆုံးအလှဆုံးလူပါမင်းကိုချစ်တယ်ဆိုတဲ့စကားလေးကဘယ်တော့မှပြည့်မှာမဟုတ်ဘူးဘာလို့ဆိုတော့မင်းကိုချစ်တဲ့အကြောင်းကစာလုံးတွေနဲ့ဖော်ပြလို့မကုန်နိုင်လို့ပါဒီဘဝမှာတင်မကပဲနောက်ဘဝတွေမှာပါမင်းနဲ့အတူရှိခြင်းနဲ့မင်းရဲ့လက်ကိုစုပ်ကိုင်ပြီးအခက်ခဲတိုင်းကိုအတူရင်ဆိုင်ခြင်းနဲ့မင်းရဲ့အပြုံးအတွက်ကိုယ်သက်ရှင်တဲ့မင်းမြတ်ဖြိုးစုမင်းကိုအဆုံးမရှိချစ်တယ်